အားလုံးမင်္ဂလာဒီနေရာမှာကျွန်တော်ရှင်းပြခြင်းနဲ့အကြောင်းရင်းတစ်ခုရှိပါတယ်တချို့ကဘာလဲဆိုတော့ကျွန်တော် online ပေါ်မှာ online facebook ပေါ်ကနေပြီးတော့ဒေါက်တာနန္ဒပြီးဝင်သားမလာရဲ့ဒီအဝတ်ချက်တွေယူပြီးတော့ကျွန်တော်စာတွေနဲ့ရှင်းပြတာပေါ့နော်ကျွန်တော်ပြောတဲ့ခါမှာလူတွေကဘလို့မြင်ကြလဲဆိုတော့ကျွန်တော်ဒေါသထွက်တယ်လို့မြင်တယ်ဒါပေမဲ့ကျွန်တော်ဒေါသမထွက်ပါဘူးကျွန်တော်ဒေါက်တာနန္ဒပြီးဝင်သားကိုဘယ်လိုမြင်သလဲလို့ဆိုရင်တော့ကျွန်တော်ရဲ့ယင်ထဲမှာရှိတာကိုကျွန်တော်အရင်ဆုံးပြောပါမယ်။ဒေါက်တာနန္ဒပြီးဝင်သားမာလာစီကျွန်တော်အတွက်ဘဘဲဆရာတယောက်ဖြစ်ပါတယ်။သို့မဟုတ်ပဒိန်ဆရာတယောက်ဖြစ်ပါတယ်။မဖြစ်လို့ကျွန်တော်ကဒီလိုမျိုးဥပမာလေးပေးပြောတာလေဆိုတော့ကျွန်တော်ဟာရွှေစစ်တယ်မစစ်ဘူးဆိုတာပဒိန်ဆရာကနေပြီးတော့ကျွန်တော်ကိုမီးနဲ့စစ်ပါလိုက်မယ်။ကျွန်တော်ဟာစစ်မှန်တဲ့ခရိယံယုံကြည်သူတယောက်မှန်လေးဘလောက်ကြီးပဲသူများတွေတိုက်ခိုက်တိုက်ခိုက်ဝေဖန်ဝေဖန်ကျွန်တော်ဟာနောက်ဆုတ်သွားမယ်သူမဟုတ်ပါဘူးပျောက်သွားမယ်အရာမဟုတ်ပါဘူးမလဲဆိုတော့ကျွန်တော်ဘာဖြစ်လို့ဒေါက်တာနန္ဒပြီးဝင်သားကိုဘဘဲဆရာတယောက်အနေနဲ့ကျွန်တော်ခိုင်းနိုင်တာလဲဆိုတော့ဘဘဲဆရာတယောက်ဒီဓာတ်တက်ဓာတ်ကောင်းတက်ရဖို့ရာဓာတ်တက်ကိုမီးနဲ့กินပြီးမှအမီးနဲ့ဖုတ်ပြီးမှဓာတ်ကိုထုပါတယ်အဲ့ခါကျမှဓာတ်တက်ဒီလိုချင်တဲ့ပုံတရံလိုချင်တဲ့site လိုချင်တဲ့ပုံသဏ္ဍာန်ကိုရအောင်ထုတ်လုပ်လို့ရပါတယ်ဒီအတွက်ကြောင့်ကျွန်တော်ကဒေါက်တာနန္ဒပြီးဝင်သားကိုကျွန်တော်စိတ်မဆိုးပါဘူးစိတ်လည်းမဆိုးပါဘူးဒေါသလည်းမထွက်ပါဘူးအမြင်လည်းမထွက်ပါဘူးဘာလို့လဲဆိုတော့ကျွန်တော်အတွက်အခွန်လန်းကောင်းတစ်ခုပါလို့ပဲကျွန်တော်ပြောချင်ပါတယ်ဘာကြောင့်လဲဆိုတော့သူဟာမြန်မာနိုင်ငံထဲမှာဗုဒ္ဓဘာသာသာသနာထဲမှာတကယ်ဒေါက်တာတယောက်ဖြစ်ပါတယ်ကတိကဓမ္မတရားဝတ်တဲ့သံဃာတော်တပါးဖြစ်ပါတယ်ကျွန်တော်ဟာဘာမှမဟုတ်တဲ့မူလတန်းနဲ့တမ်းမအောင်တဲ့သူတယောက်ဘာပညာဘာပွဲဘာအရေးချင်းမှမရှိတဲ့သူတယောက်ပါဘာအရေးချင်းမှမရှိတဲ့သူတယောက်ပါအဲ့ဒီတော့ကျွန်တော်အနေနဲ့သူ့ကိုသွားပြီးတော့ကျွန်တော်ကခရိယံဖြစ်တယ်ကျွန်တော်ကဖန်ဆင်းရှင်ဖျားရှိတယ်ကျွန်တော်သူ့ကိုသွားပြီးတော့ဟောဖို့ပြောဖို့ဆိုတာကျွန်တော်အတွက်လွယ်တဲ့ကိစ္စမဟုတ်ပါဘူး။သူကဓမ္မကတိကတရားဆရာတော်တပါးဖြစ်တယ်။တရားဟောနေတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်ပညာတတ်ပွဲရပါ။ကျွန်တော်ကိုဒီနေ့ထိအောင်ဘယ်သူသိတဲ့သူလဲကျွန်တော်သိတဲ့သူလဲသိတာပေါ့။မသိတဲ့သူကများပါတယ်။ကျွန်တော်ကဟို Facebook ပေါ်မှာလူများပြောနေသလိုဆယ်လီလည်းမဟုတ်တော့သူများကျွန်တော်မသိပါဘူး။အဲ့တော့ကျွန်တော်ကဆိုလို့ကျွန်တော်ကကျွန်တော်အခုလိုဒေါက်တာနန္ဒပြီးဝင်သားကဖန်ဆင်းရှင်ဘုရားဆိုတာမရှိဘူး။ငါလူတွေကနေပြီးတော့အစိတ်အထင်နဲ့ပြောတာအဲ့တော့ကျွန်တော်ခရိယံဖြစ်တာ95မှเนาะခရိယံဖြစ်တာ95နိုဝင်ဘာလ24ရက်နေ့မှာခရိယံဖြစ်တာအဲ့ခါကျတော့ကျွန်တော်ခရိယံဖြစ်တဲ့အသက်တာမှာ29နှစ်တည်းမှာရောက်ပြီပေါ့เนาะအနည်း30တော့မပြည့်သေးဘူးပေါ့အဲ့တော့ဒီနှစ်17လပိုင်း24ရက်မှာကျွန်တော်ကအနည်း30ပြည့်မှာအဲ့တော့ကျွန်တော်ခရိယံဖြစ်တာတိတ်ပြီးတော့အနည်း30ပေါ့ထားလိုက်ပါအနည်း30 20 29နှစ်ကျော်20အနည်း30ထဲမှာရောက်ပြီပေါ့နော်အဲ့တော့ဆိုလိုချင်တာကကျွန်တော်ဒီခရိယံတယောက်ဖြစ်လာတယ်ခရိယံဖြစ်ပြီးတော့ဗုဒ္ဓဘာသာကနေပြီးတော့ခရိယံဘာသာလည်းပြောင်းလာတယ်ပြောင်းလိုက်ပြီးတဲ့အခါမှာကျွန်တော်ကခရိယံဘာသာတရားဘယ်လောက်နားလည်သလဲကျွန်တော်ခရိယံဘာသာတရားကိုနားလည်လို့ကိုကိုွယ်တာလားဒါမှမဟုတ်ရင်သူများတွေရဲ့ကိုညီဖေးမမှုကြောင့်ခရိယံဖြစ်လာတာလားအဲ့ခါကျတော့ကျွန်တော်ဟာလူများတွေရဲ့ကိုညီဖေးမမှုကြောင့်เนาะသူများတွေကလာပြီးတော့ဆွဲလို့ဖြစ်လာတဲ့ခရိယံဆိုရင်ကျွန်တော်ဘာမှနားလည်မှာလည်းမဟုတ်ဘူးအသိကျင်မှလည်းသိမှာဟိုရေးလိုက်ငားလိုက်ပေါ့ကြွယ်ကူရေးပါခရိယံပဲဖြစ်မှာအဲ့တော့ကျွန်တော်ကဟိုသူများပဲပြောသလိုလဲကြွယ်ကူရေးပါခရိယံမဖြစ်ချင်ဘူးမဖြစ်ချင်တဲ့အတွက်ကြောင့်ကျွန်တော်ကအမြဲတမ်းလေ့လာနေတဲ့သူတစ်ယောက်ဖြစ်တယ်အဲ့တော့ပြောတော့ကျွန်တော်ဒေါက်တာနန္ဒပြီးဝင်သားကိုဖန်ဆင်းရှင်ဖျားအကြောင်းရှိချောင်းကိုကျွန်တော်ပြောတယ်ပြောရင်းနဲ့မနေ့ကကျွန်တော်ပြောနေရင်းနဲ့အတွေ့အကြုံဝင်လာတယ်အတွေ့အကြုံဝင်လာတယ်ဒါဆိုရင်ဖန်ဆင်းရှင်ဖျားကိုတော့ဘယ်သူဖန်ဆင်းသလဲလို့ဒီအကြောင်းရသူများကမေးလာရင်ငါဘယ်လိုဖြေမလဲလို့ကိုပြန်တွေးတယ်တွေးပြီးတော့ကျွန်တော်စိတ်ထဲမှာကျွန်တော်ဆူတောင်းတယ်ဖျားသခင်လို့ဖျားကိုဘယ်သူဖန်ဆင်းတယ်လို့ဘယ်သူများသူများကမေးခဲ့ရင်ကျွန်တော်ဘယ်လိုမေးဖြေမလဲဆိုရဲအကြောင်းရင်းမှာကျမ်းစာထဲမှာကျွန်တော်သွားတွေ့ပါတယ်ဒါဝိတ်လည်းကျွန်တော်တို့ခရိယံဘာသာတရားထဲမှာဓမ္မကျမ်းစာထဲမှာပေါ့နော်ဟ
ဟိုအရင်တော့အစ္စရေလဘုရင်အစ္စရေလလူမျိုးတွေရဲ့ဂျူးလူမျိုးတွေရဲ့ဘုရင်ဒါဝိတ်မင်းဒါဝိတ်မင်းလည်းဒီအဖြစ်အပျက်မျိုးကိုကြုံခဲ့ပါတယ်ဒါဝိတ်ကဘာလို့မင်းလဲဆိုတော့ဘုရားသခင်ကိုတဲ့ဘုရားသခင်တဲ့ဘာဖြစ်လို့ကြေရွေးဘုရားသခင်ကိုဘယ်သူဖန်ဆင်းသလဲလို့မေးလို့ရှိရင်ဘယ်လိုမေးမလဲလို့မေးတော့ဘုရားကဒါဝိတ်ကိုဘာပြလဲဆိုတော့ဒါဝိတ်မင်းကိုဘယ်လိုပြလဲဆိုတော့နေကောင်းငင်ရံမှာကြည်ပါတဲ့ကျေဒီလာတွေနတ်ခတ်တွေဘယ်သူမေးတဲ့ဘယ်သူကတက်ပြီးတော့ချိန်တယ်လို့မင်းထင်တယ်လို့လဲလို့ဘုရားကမေးလိုက်တယ်ဒါငါမဖန်ဆင်းရင်ဒါငါ့ရဲ့လက်ရမို့လို့ဘယ်သူဖန်ဆင်းလဲငါ့ရဲ့ငါမှမိခင်လည်းမရှိဘူးဖခင်လည်းမရှိဘူးဆိုတော့ပြောတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့ပြောချင်တာကတော့ဒါပါပဲအဲ့တော့ကျွန်တော်နဲ့အတူဒီမှာကတော့ကျမ်းစာကိုကျွန်တော်တို့ဒီမိုသေစာအောင်မှာတွေ့ရတာပါပြောတယ်လောကဓာတ်မှာအရှင်ဘုရင်တည်ဟူသောမဖောက်ပြန်မပျက်စီးနိုင်သောကင်းလွတ်တော်မူသောမြင့်မြင်ရသောဘုရားအယူပယာယူပယာသစုတည်သောဘုရားသခင်ကဘာဆက်ဆဲဂုံစီနီဘုံအာနုပေါ်ရှိတော်မူ၏လို့ပြောတယ်အဲ့ဒါပြောတော့မနေ့ကကျွန်တော်online facebook ပေါ်မှာတက်သွားတာကျွန်တော်တွေ့တစ်ခေါက်တွေ့လိုက်ပြန်ပါတယ်ဒေါက်တာနန္ဒပြိဝင်သားကပါပြောပြန်လဲဆိုတော့မျက်စိနဲ့မမြင်ရတဲ့အရာတွေတည်းတဲ့သုံးနုနာအာသစီရိုတရေရိုဘလူးရိုသဘက်တို့ပေါ့နော်သူကပြောဒါပေမဲ့ဖီးယားဆိုတာကျွန်တော်တို့ဘာကြောင့်မမြင်တာလဲဆိုတာတော့ခရစ်ယာန်ဘာသာတရားကျမ်းစာမှာသိချာလိလာလို့ခြည်နားလည်လိမ့်မယ်ဘာလို့လဲဆိုကျွန်တော်တို့အပြစ်နဲ့ကျွန်တော်တို့ဟာအပြစ်သားတယောက်အပြစ်သားတွေဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ကိုမတွေ့ရဘူးလို့ကျမ်းစာမှာပြောတယ်အပြစ်တရားကနေပြီးတော့ကျွန်တော်တို့ကိုဖုံးကွယ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဟာအမြင်မမြင်ရတော့ဘုရားလို့ကျမ်းစာမှာပြောတာဖြစ်ပါတယ်ဒေါက်တာနန္ဒပြိဝေသမာလာရဲ့မနေ့ကသူ့ရဲ့တရားဟောချက်ကျွန်တော်တွေ့လိုက်ပြန်တယ်ဘာလဲဆိုမြင့်မမြင်ရတော့အရာသစီတရေဘလူးသဘက်သူပြောတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကတောင်မှမြောင်မြမှာကြားလိုက်သေးတယ်မဟုတ်လားသူပြောပါသေးတယ်နော်အဲ့တော့ဆိုလိုချင်တဲ့အရာစီကျွန်တော်တို့ဘုရားသခင်ထာဝရဘုရားသခင်ကြီးကဘာလောကတက်နော်ဘယင်တည်းဟူသောမဖောက်ပြန်မပျက်စီးနိုင်သောဘုရားတဲ့ကျင်းလွတ်တော်မူသောမြင့်မြင့်မြင့်သောဘုရားအယူပယာယူပယာစားရှိသောအရာတို့ကိုဂုံကြီးနဲ့ဘုအာနုပေါ်သည်ချီးရှာလေရှိဆိုတော့ကျွန်တော်တို့တွေ့ရတယ်ကျွန်တော်ကဘယ်သူကဘလိုပဲတိုက်ခိုက်တိုက်ခိုက်ဘလိုပဲဝေဖန်ဝေဖန်ကျွန်တော်ကတော့ဟိုကျွန်တော်အမြင်တစ်မျိုးပေါ့နော်အဲ့တော့တောင်များမပေါ့မီမြေကြီးနဲ့လောကဓာတ်ကိုမဖန်ဖန်ဆင်းတော်မမူမီကိုတော်စီရှိဥစွာမှာကဘာဆက်ဆက်နောင်ကဘာဆက်ဆက်တိုင်အောင်ဖျားဖြစ်တော်မူအဲ့တော့ကျွန်တော်ကအဲ့ဒီမှာကျွန်တော်စင်စားရဲဒေါက်တာနန္ဒပြိဝေသမာလာကိုရှင်းရှင်းရှင်းနဲ့ဒါကျွန်တော်အတွေးပေါ်လာအတွေးပေါ်လာတဲ့ခါမှာကျွန်တော်ဖျားဖို့ဆူတောင်းနေစိတ်ထဲမှာပဲကျွန်တော်ဆူတောင်းနေအမြဲတမ်းဟိုအိယာပေါ်မှာဒူးထောက်ဆူတောင်းတာလို့ဘာလို့မရှိဘူးစိတ်ထဲမှာပဲကျွန်တော်အမြဲတမ်းဆူတောင်းလိုက်တယ်ဖျားလို့တကယ်လို့သာကျွန်တော်ကဒါကိုမိကျွန်တော်ကဒီအကြောင်းကိုဖျားသခင်ရှိတယ်ဆိုတာပြောတဲ့ခါမှာဖျားရှိတယ်ဆိုတာကျွန်တော်သူများကမင်းရင်ဘယ်လိုဖြေမလဲဘယ်လိုပြန်ပြောကျွန်တော်ဖြေရမလဲဒါကျွန်တော်ကြည့်ပါကျေးဇူးမေဖျားကပါအဖြေပေးတယ်ဘာဟုတ်ပြီလဲဆိုတော့စာလံကျမ်းအခန်းကြီး90အငယ်နှစ်မှာတောင်များမပေါ့ဘူးမြေကြီးနဲ့လောကဓာတ်တို့မရှိမီကိုတော်သည်ရှိဥကပါကိုတော်သည်ရှိကပါဆက်ဆက်မဆာ၍နောက်ကပါဆက်ဆက်တိုင်အောင်ဖျားဖြစ်တော်မူ၏အဲ့ဒီမိကွန်းကကျွန်တော်တယောက်တည်းမေးတာမဟုတ်ဘူးတဲ့ကျွန်တော်ကျမ်းစာကပြောတာနော်ဘာပြောလဲဆိုတော့မင်းတော့ထဲမဟုတ်ဘူးဒီမိကွန်းကိုမေးတာတဲ့ဒါဝိမင်းကြီးလည်းလွန်ခဲ့သောမြေပေါင်း2000လောက်ကမေးဘူးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောတယ်အဲ့တော့ကျွန်တော်ကဘာလို့လဲဆိုတော့ကျွန်တော်ဖျားရှိတယ်ကျွန်တော်ခရင်ဖြစ်နေတယ်ဖြစ်နေပြီးတော့ကျွန်တော်ရဲ့ဖန်ဆင်းရှင်သာဝရဖျားကိုယုံကြည်တဲ့အခါမှာသူများပြောတဲ့ကြားနဲ့မဟုတ်နော်ကိုကိုတိုင်းရှာပွေးတယ်လီလာတယ်အဲ့ကကြမှာကျွန်တော်ကယုံကြည်တဲ့သူတစ်ယောက်ဖြစ်တယ်အဲ့တော့ရှင်ဥစွာသောဘုရားသခင်ဒီသင်္ကိုခေါ်လုံရဖြစ်၍နှိစ္စထာဝရလေယုံတော်ဖြင့်အောက်မတော်မူ၍ရန်သူတို့အသင်ဤရှေ့မှာနှုတ်၍အသင်ဖြစ်စီတော်မူသောအခွင့်ကိုပေးတော်မမူအဲ့တော့ဘုရားသခင်ကကျွန်တော်ခေါ်လုံရလည်းဖြစ်တယ်တဲ့
နေဆာထာဝရလေယုံတော့ကျွန်တော်တို့နေဆာထာဝရဆိုတာပျက်စီးခြင်းမရှိဘူး။အိုခြင်း၊နာခြင်း၊သေခြင်းမရှိဘူးဆိုတဲ့ဘုရားဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကိုယ်ပွေနေတဲ့ကျွန်တော်ကိုယ်ပွေနေတဲ့ဘုရားသည်ပရိနိဗ္ဗာန်ဆံသွားပြီးတော့သေတဲ့ဘုရားလည်းမဟုတ်ပါဘူး။နော်။အာပရိနိဗ္ဗာန်ဆံသွားပြီးတော့နာနိုင်ရဆံကတော့ကုန်သွားတဲ့ဘုရားမဟုတ်ပါဘူး။အဲ့တော့ဘာလဲဆိုတော့ကျွန်တော်ကိုယ်ပွေနေတဲ့ဘုရားသည်သာဝရဖျားဖြစ်တယ်နေဆသာဝရဖျားဖြစ်တယ်ဒီတော့ကျွန်တော်ကဘယ်သူကဘာပြောပြောဘယ်သူကဘာလုပ်လို့သေကျွန်တော်ကိုယ်ကိုယ်တည်းဖျားသည်သေခြင်းတရားကိုအောင်မြင်တော့ဖျားဖြစ်တယ်ကျွန်တော်ယုံကြည်တယ်ဖျားသခင်ရဲ့အသက်ရှင်တကယ်ဆိုကျွန်တော်လည်းအသက်ရှင်မယ်ဆိုတော့ကျွန်တော်ယုံကြည်တယ်အဲ့ဒါကြောင့်ကျွန်တော်ကဖျားသခင်ရှိတယ်ဆိုတော့ကျွန်တော်လက်တွေ့ကျွန်တော်ပြောချင်တာကဘာလို့လဲဆိုတော့ဖျားရှိတယ်ကျွန်တော်ယုံကြည်တဲ့ဘုရားသခင်ရှိတယ်ဆိုတာကျွန်တော်သိတယ်။ဒါဒီတွက်ကြောင့်ကျွန်တော်ကဘယ်သူကဘာပဲလာမင်းမီကျွန်တော်အမြဲတမ်းဖြည့်နေအောင်ကြိုးစားတယ်။မသိတာကိုသိအောင်ရှာဖွေတယ်လိလာတယ်။သူများတွေလို့ကျွန်တော်အိမ်မှာစာအုပ်လည်းမရှိပါဘူး။ဘာစာအုပ်မှမရှိပါဘူး။ကျွန်တော်ဖုန်းလေးတစ်လုံးပဲရှိပါတယ်။ကျွန်တော်စာအုပ်ဆိုဘယ်မှဘာစာအုပ်မှမရှိဘူး။ကျန်းစာအုပ်ကလွဲလို့ဘာမှမရှိဘူးကျွန်တော်စီမှာ။သူများတွေလို့စာအုပ်တွေဆင်လိုက်အဲအစင်ပေါ်မှာတင်ထားတာလည်းမရှိပါဘူး။အဘိမဲ့ကြိုက်တဲ့မိခွန်းမေးကျွန်တော်မရရအောင်ဖြေမယ်။အဲ့တော့ကျွန်တော်ကစာလည်းမတပါဘူးသူများတွေလို့။အဲ့တော့ဆိုချင်တာကယုံကြည်ခြင်းမရှိရင်ဘုရားသခင်ကြီးအစိတ်တော်နဲ့မတွေ့နိုင်။အကြောင်းမူကားဘုရားသခင်ကြီးအသင်ထံတော်သို့ချင်းကတော်မူသည်တဲ့ဘုရားသခင်ရှိတော်မူသည်ကို၎င်းကိုယ်တော်ကိုရှာခြင်းကျားလို့တော့သူဒီအကျိုးကိုပြီးတော့မှုသောအချင်းကို၎င်းယုံကြည်ရမည်ဖြစ်ဖျားကဘယ်မှာလဲလို့ဒေါက်တာနန္ဒပြည်ဝင်သားမာလာသည်အာဖန်ဆင်းရှင်ဖျားကသူတို့ဖျားကဘယ်မှာလဲသူတို့မြင်သလားလို့မိတဲ့ခါမှာဟီပြောဝါရစာဆောင်ကန်ဂျီစက်တဲ့အငယ်ချောင်းမှာယုံကြည်ခြင်းမရှိရင်ဖျားသခင်ရဲ့စိတ်တော်နဲ့မတွေ့နိုင်တဲ့အကြောင်းမူကားဖျားသခင်ထံတော်သို့ချင်းကပ်၍ဖျားသခင်ရှိတော်မူစီကို၎င်းတဲ့ကိုယ်တော်ကိုရှာလို့သောအကျိုးပေးခြင်းက၎င်းယုံကြည်ရမည်ယုံကြည်စွာနဲ့ဘုရားကိုရှာလို့ရှိရင်တွေ့မယ်လို့တွေ့ကိုတွေ့ရမယ်လို့ပြောပါတယ်အဲ့တော့ယုံကြည်သောစိတ်မရှိရင်ဘုရားခင်ရဲ့စိတ်တော်နဲ့လည်းမတွေ့ဘူးဘုရားသခင်ကငါကြည့်ဒီမှာရှိတယ်လို့မောရှိကိုပြောတဲ့ကဲ့သို့မပြောပါဘူးဘာဖြစ်လို့လဲဆိုတော့ငါဒီမှာရှိတယ်လို့ဘုရားကမပြောဘူးဘုရားသခင်ကိုစိတ်နှလုံးအကျိုးမဲ့ရှာရင်တွေ့နိုင်တယ်ဆိုတာကျွန်တော်တို့သိရတယ်။ဒါကြောင့်ကျွန်တော်ပြောချင်တာကကျွန်တော်ငယ်စဉ်ကာလကဗုဒ္ဓဘာသာယုတ်တုစင်တုကိုပွဲတဲ့သူဒီနေ့ချိန်မှာကျွန်တော်ဘုရားဖန်ဆင်းရှင်ဘုရားသခင်ကိုယုံကြည်တဲ့အခါမှာကျွန်တော်ကိုကျမ်းစာမဖတ်ခင်မှာကျွန်တော်စိတ်ထဲမှာတွေးတာပေါ့နော်ဖန်ဆင်းကျွန်တော်ဒီချိန်ကာလကကိုပွဲတာယုတ်တုစင်တုဘုရားမဟုတ်ဘူးဒီယုတ်တုစင်တုတွေလူကလောက်တာဒါကြောင့်ကျွန်တော်မကိုးပွေတင်တော့ဘူးဆိုတာကျွန်တော်တွေ့ရတဲ့စိတ်ထဲမှာဝင်လာတယ်ဝင်လာတဲ့အချိန်မှာကျွန်တော်ကျန်းစာကိုဖတ်တဲ့အခါမှာကျန်းစာကပြောတာ ਨੇ ကျွန်တော်ရဲ့စိတ်ထဲမှာဖြစ်ပေါ်နေတာတတ်တာပဲဖြစ်နေတဲ့အခါကျတော့ကျွန်တော်ဖျားကိုယုံကြည်တယ်ဘာလဲဆိုကိုတော်ကြီးပလင်ကိုတော်ကြီးပလင်စီရှင်ဦးစွာမှစ၍ဒီဒီပါကြီးကိုတော်ကြီးရှေ့ကပါဆက်ဆက်အစင်မြဲတည်တော်မူပါ၏ဆာလကျမ်းခန်းကြီး30နဲ့93အခန်းငယ်နှစ်မှာတွေ့ရပါတယ်ဒါကြောင့်ကျွန်တော်ယုံကြည်တဲ့ဘုရားသည်ခါဝရအသက်ရှင်တော်မူသောဘုရားဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရဘာလို့လဲဆိုတော့ဘာကြောင့်ခါဝရဘုရားလို့ခေါ်တာလဲဆိုတော့အသက်ရှင်တော်မူသောဘုရားဖြစ်တယ်ကျွန်တော်တို့အာသူများကစေတနာရှိလို့လှူလိုက်တန်းလိုက်တဲ့ဝေဖြူသားစားပြီးတော့ပြိနေပံဆန်သွားတဲ့ဘုရားမဟုတ်ပါဘူးเนาะအဲ့တော့ဆိုလိုချင်တဲ့အရာမှာဒေါက်တာနန္ဒအဘိဝေသာစီကျွန်တော်တည်းဘပဲစရာတယောက်ဖြစ်လိမ့်မယ်ကျွန်တော်တည်းမတိန်စရာတယောက်ဖြစ်လိမ့်မယ်ကျွန်တော်ဒီစစ်မှန်တဲ့ရွှေလားဒါမှမဟုတ်ရင်ရွှေအတုလားတံပိုးရှိတဲ့အရာဒီမီးနဲ့ရှို့ခြင်းကိုခံရတယ်အဲ့တော့ကျွန်တော်ပြောချင်တာကဘာမီးပေါ်မှာကားတွေဘာတွေတိဆောက်တယ်ဆိုတာလေကျွန်တော်တို့တန်တယ်ကမြေကြီးထဲမှာပဲရှိပါတယ်တတုဆိုတာမြေကြီးအောက်မှာပဲရှိပါတယ်ဒီစံကိုကျွန်တော်တို့ယူပြီးတဲ့ခါမှာအလားတဒီလိုပဲစံတစ်ခုယူပြီးတော့တန်တုံးကိုတန်ဆိုတာမရပါဘူးမြေကြီးထဲကနေတူးယူတယ်
တူပြီးတော့တန်ရီကျိုးတယ်တန်ရီကျိုးပြီးရင်ပုံစံသွင်းနေတန်ဖိုးရှိတဲ့ကားတစီးဖြစ်အောင်လုပ်တာပါသူနည်းတူပဲကျွန်တော်ကလည်းလူတွေကဘလောက်ကြီးပဲအပူတိုက်နေနေကျွန်တော်ကကြားလာလေမာချောတဲ့သူတယောက်ပဲဖြစ်လာပါလိမ့်မယ်ကြောက်ရွံ့သွားမှာတော့မဟုတ်ပါဘူးထာဝရဘုရားရှင်အစဉ်မြဲတကူအခိုးလုံးရဖြစ်ဖြစ်ကြတော့ထာဝရဘုရားရှင်နိစ္စထာဝရခိုးလုံးရဖြစ်တော်မူ၏ထာဝရဘုရားသခင်သည်ထာဝရနိစ္စခိုးလုံးရဖြစ်တော်မူ၏အဲ့တော့ကျွန်တော်တို့တခြားသောဘုရားတွေသည်ကဘာပေါ်မှာရှိတဲ့ဘုရားတွေသည်ယုတ်ထုစင်တုတွေဖြစ်တယ်နော်ယုတ်ထုစင်တုတွေဖြစ်တယ်ဂေါတမမြတ်စွာဘုရားအသိတ္တရာမင်းသားဘုရားမှာလူဖြစ်တယ်မရမိမရတယ်အသူရသားတော့ရဟုလာကိုမွေးလာတယ်သူတော့ထွက်သွားတယ်တရားကျင့်တယ်သူကိုယ်သူဘုရားပါလို့ပြောတယ်ဒါပေမဲ့သူဟာစိတ်မှန်တဲ့သူဘုရားတော့မဖြစ်နိုင်ဘူးလို့ကျွန်တော်ကမြင်တယ်။ဘာကြောင့်လဲဆိုတော့သူစီလူတွေကနေပြီးတော့ကျွေးတဲ့ဝက်ဖြူသားကိုစားပြီးတော့ဝမ်းတော့ဝမ်းရပြီးတော့ပရိနိဗ္ဗာန်ဆံတော်လာပြီပဲဖရာမဟုတ်ပြောချင်တာနော်ကျွန်တော်ကိုကိုွက်တဲ့ဖရာစီထာဝရဖရာနိုင်အစင်မြဲတကခိုလုံရဖြစ်တော်မူ၏ထာဝရဖရာစီနိစ္စထာဝရဖြစ်တော်မူ၏ပျောက်ဆုံးသွားတဲ့ဖရာမဟုတ်ဘူးနော်လူတွေကကျွေးတဲ့မွေးတဲ့အရာကိုသူစားသုံးတဲ့ဖရာမဟုတ်ဘူးလူကိုယ်သာလျင်သူကကျွေးတဲ့ဖရာဖြစ်တဲ့ဖုရားကိုလူကလှုပ်တာမဟုတ်ဘူးဖုရားကလူကိုလှုပ်တာပန်စင်းတာအဲ့တော့ကျွန်တော်တို့ကကူးကွယ်သောဖုရားကြီးကျွန်တော်တို့ကိုကျွန်တော်တို့ခေါ်လုံရဖုရားဖြစ်တယ်နော်အဲ့တော့ဘေเจ้าနိဟုမူကပန်စင်းတော်မူသောအရာတို့ကိုထောက်ရှုသဖြင့်တကိုးတော်နိသာဝရအဖြစ်တည်တော်မူသောမြင့်မမြင်ရသောဖုရားဖုရားသခင်အရာတို့ကိုကဘာတီးသည်မဆာ၍ချင်ရှားလျက်ရှိအကြောင်းမူကကိုအပြစ်ကိုကိုမဖုံးကွယ်နိုင်ရမဖုံးနိုင်ရတဲ့ကဲကဘာတီမတီခင်တဲ့ကဖန်ဆင်းတော်မူသောဘုရားဖြစ်တယ်တဲ့အဲ့တော့ကျွန်တော်ဆိုလိုချင်တာကဒီနေရာမှာကျွန်တော်ဖန်ဆင်းရှင်ထာဝရဘုရားဆိုတာရှိတယ်ဘာကိုပြောချင်တာလဲအဲ့တော့ဒီအဲမှာရှိတဲ့သစ်ပင်တွေပေါ့နော်ဒီပွေဒီယိုတစ်ခုကိုဘယ်သူတူဘယ်သူကဖန်တီးလဲတဲ့ကျွန်တော်ယူဦးကဖန်တီးလိုက်တဲ့အတွက်ကြောင့်ဒီဗီဒီယိုတစ်ခုသည်ဖြစ်ပေါ်လာတယ်။ဒါကြောင့်ကျွန်တော်ဒီဗီဒီယိုကိုဖန်တီးတဲ့သူစီကျွန်တော်ဖြစ်တယ်။ယူဦးဖြစ်တယ်။ဒါအတွက်ကြောင့်ဒီမမျိုးကိုဖန်တီးတဲ့သူဖန်ဆင်းတဲ့သူပုဂ္ဂိုလ်ဆိုတာရှိတယ်။ဖျားသခင်ဖန်ဆင်းသောအရာတို့ကိုထောက်ရှုသဖြင့်လောကဒါကျွန်တော်တို့လောကကမ္ဘာမြေကြီးမှာကျွန်တော်ရဲ့ပတ်ပတ်လည်းမှာကြည့်လိုက်ပါသစ်ပင်နေအစာအုံနေရှိတယ်အစာအုံနေဘယ်သူကလှုပ်လဲလူတွေကလှုပ်တာပဲမဟုတ်ဘူးလားတစ်ပင်နေပေါက်လာတဲ့အသဘာဝတရားကပေါက်တာလားဆိုတော့လူတွေကဒါကသဘာဝနိယာမတရားလို့မနည်းရအဦးစင်းတပါပြောတာပေါ့နော်ဒါသဘာဝရဲ့နိယာမတရားတဲ့နိယာမတရားမဟုတ်ပါဘူးတစ်ပင်နေကိုတစ်ပင်တော့၎င်းဝါပြီနေတော့၎င်းသရိစံနေတော့၎င်းဘုရားခင်ကိုချီးမွမ်းပါတယ်နော်အဲ့ဒီမဲ့ဖျားသရိတ်ဆိုင်တွေကလူတွေကသရိတ်ဆိုင်တွေကိုမြင်ဟောသူကသရိတ်ဆိုင်မဲ့အသိတရားမရှိဘူးတဲ့ဒါပေမဲ့ကျမ်းစာထဲမှာဘာပြောလဲဆိုတော့ဖျားမရှိဘူးရှိတယ်ကိုသွားအသိကျင်တဲ့သရိတ်ဆိုင်တွေစီကိုသွားပါတဲ့သူတို့ကတဲ့အသိကိုသူတင်လိုက်မယ်လို့ပြောပါတယ်နော်အဲ့ဒါကြောင့်ဆိုလိုချင်တာကလောကမှာဘာမျိုးကိုဖန်ဆင်းတဲ့ဖျားဆိုတာရှိတယ်ကျွန်တော်တို့လူသားတွေနားမလဲကဲဒါဆိုရင်ပြည့်ရစိတ်တွေဟိုမြန်မာပြည်ထဲမှာကျွန်တော်တွေ့ဘူးတာပေါ့เนาะမူကြဆိုရင်ပြည့်ရစိတ်တွေကံပေါင်းဆဲတယ်သူတို့ကဘယ်သူကပြောလဲသူတို့မှဘယ်တွေသူတို့မှဆရာမရှိဘူးဘိုးမရှိဘူးဟိုဦးစီးဦးဆောင်တဲ့သူမရှိဘူးမိုးရွာတော့မယ်ရေကန်ဆရာမယ်လို့ဘယ်သူကပြောလဲပြည့်ရစိတ်တွေကံဆရာတော့မယ်နင်တို့မိုးရွာတော့မယ်လို့ဘယ်သူကပြောလဲဘယ်သူမှမပြောဘူးသူတို့ကအစီဖန်ဆင်းထားတဲ့ပုံပေါ်တို့တယောက်ကသူတို့ကိုသီးသောအနိုင်သောဉာဏ်ပညာကိုပေးလို့ဖြစ်ပါတယ်။ဒါကြောင့်မိုးရွာတော့မယ်ပြည့်စိတ်တွေကိုကြည့်လိုက်ပါ။ကျွန်တော်တို့ကျမ်းစာထဲမှာလည်းအများကြီးဥပမာပေးထားတာကိုတွေ့ရတယ်။သရိစံနေထာမှာသွားပါ။ဘုရားသခင်ရှိကြောင်းကိုသရိစံတွေကအရင်တို့ကိုသိုသင်ပါလိမ့်မယ်လို့ပြောပါတယ်။အဲ့ဒီခါကျတော့ကျွန်တော်စဉ်းစားတယ်အများအတန်းအဲ့ဒါပြောတော့
ကျွန်တော်လှုပ်လှုပ်တဲ့အလုပ်ယုံမှာပေါ့နော်တော်ဘဲငန်းကြီးတွေရှိတယ်တော်ဘဲငန်းကြီးတွေကစနိုးကြတော့မယ်မနေ့ကစနိုးကြတော့မယ်ဆိုကျွန်တော်တို့ကတော့မသိဘူးမနေ့ကအီးတော့မယ်ဆိုရင်ကျွန်တော်တို့ကတော့မသိဘူးသူတို့ကအကြိုသိတယ်ဘာကြောင့်လဲဆိုတော့ဒီညမှာနင်းကြလာပြီဆိုသူတို့နေလို့မရတော့ဘူးသူတို့ကပြန်သွားတယ်တခြားညမှာပြန်သွားတယ်ဘယ်သူကသူတို့ကိုပြောလေအဲ့တော့လူတွေကပြောတယ်သဘာဝနိယာမတရားသဘာဝဆိုတာဘာကိုပြောတာလဲဖန်ဆင်းရှင်ဘုရားကိုပြောနေတာအဲ့သဘာဝတရားကဖြစ်လာတယ်ဆိုတာကဘာကိုပြောရလဲဖန်ဆင်းရှင်ဘုရားကသူတို့ကိုတည်သောအာတည်နိုင်သောအစွမ်းပြည့်တတ်တည်ဉာဏ်ပညာကိုပေးထားတဲ့အတွက်ကြောင့်သူတို့တည်တယ်ဒါဖြစ်လာလိမ့်မယ်ဆိုတော့သူတို့တည်တယ်ဒါကြောင့်ဒီမှာတော့ဘာပြောတာလဲဆိုငါဒီအာလဘလည်းဖြစ်ပြီးအောမေခါလည်းဖြစ်ပြီးအနန္တတကုန်းပြည့်စုံတော်မူသောပြည့်စုံပံအတိတ်အနာဂတ်အစင်မပြတ်တည်တော်မူသောဘုရားရှင်ဖြစ်တော်မူသည်ဟုအမိန့်တော်မူ၏။ဒါကြောင့်ဘုရားသခင်သည်ယေရှုခရစ်တော်သည်လည်းသာဘုရားသခင်ဖြစ်ပါれ။ယေရှုခရစ်တော်သည်အိဋ္ဌဆာသာဝရအစင်မပြတ်ယေခရစ်တော်သည်ယနေ့နောင်ကာလအစင်မပြတ်ပြောင်းလဲတော်ပြောင်းမပြောင်းလဲနိုင်တော်မူယေရှုခရစ်တော်သည်လည်းထာဝရဘုရားဖြစ်ပါတယ်။ဘာဖြစ်လဲဆိုတော့အပြင်းစင်မပြပြောင်းလဲခြင်းမရှိဘူးဆိုတာရှိတယ်။ပြီးတယ်၊အိုတယ်၊နားတယ်ဆိုတာမရှိဘူး။သူပြိနိဗ္ဗာန်ဆံသွားတယ်ဆိုတာမရှိဘူး။နောက်ခရစ်တော်သည်လောကမှာလာတယ်၊လူသားတွေအတွက်အသေခံသွားတယ်၊လောကကားတိုင်းမှာသူတက်တယ်၊တက်ပြီးတော့အသေခံတယ်၊အသေခံပြီးရေ၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထားမြောက်သွားတယ်။ဒါကြောင့်ကျွန်တော်ကိုးကွယ်တဲ့ဘုရားသည်ဖန်ဆင်းသောအရှင်ဖြစ်တယ်။ထာဝရအသက်ရှင်တော်မူသောဘုရားသခင်ဖြစ်တယ်။အဲ့တော့ကျွန်တော်ကိုးကွယ်တဲ့ဘုရားသည်သူမျိုးကျွေးတဲ့ဝက်ဖြူသားစားပြီးတော့ဝမ်းတော်လာပြီးတော့ပြိဋိဘံဆံသွားတဲ့ပုဂ္ဂိုလ်မဟုတ်ဘူးကျွန်တော်ကိုးကွယ်တဲ့ဘုရားသည်ထာဝရအိဋ္ဌာထာဝရဘုရားဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်ကိုးကွယ်တဲ့ဘုရားသည်အိဋ္ဌာထာဝရဘုရားဖြစ်တယ်ယုတ်ထုစင်တူကိုမကိုကျွန်တော်ကိုးကွယ်နေတာလည်းမဟုတ်ဘူးအဖုရားကိုယုံကြည်ပါတယ်ကျွန်တော်ဘုရားကပြိဋိဘံဆံသွားလို့ဘုရားမရှိတော့ဘူးဒါကြောင့်သူ့ရဲ့နေရာမှာအလေးတစားနဲ့ကျွန်တော်ယုတ်ထုစင်တူကိုးကွယ်နေဖို့မဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်ဖရာရဲ့နှုတ်ကပါတော်တွေဖရာရဲ့စကားတော်တွေကိုနားထောင်ခြင်းအပြင်ကျွန်တော်ဖရာသခင်ကိုစိတ်နှလုံးအကျွမ်းမဲ့စိတ်ထဲကနေပြီးတော့ယုံကြည်ကိုးကွယ်တာဖြစ်ပါတယ်။အဲဒါလူတွေရဲ့အမြင်နဲ့ကျွန်တော်ရဲ့အမြင်တခြားစီပါ။ဒါပေမဲ့တချို့သောခရိယန်တွေလည်းအများကြီးတယ်ကျွန်တော်ရှေ့ရနေပြီးတော့ခရိယန်ဖြစ်လာတဲ့သူတွေအများကြီးတယ်ကျွန်တော်ရှေ့ရနေဆရာကြီးတွေကျွန်တော်ဒီလက်ဆရာလည်းမဟုတ်ပါဘူး။ကျွန်တော်ဟာယုံကြည်သူတယောက်ပဲဖြစ်ပါတယ်။ဒီမှာတော့ကျမ်းစာကပါပြောထားလေ။ကိုအဖာကိုတော်ကြီးကပါဆက်ဆက်ကပါမတီမရှိမီကျွန်ုပ်ကိုချစ်တော်မူ၍ကျွန်ုပ်အားပြီးတော်မူသောဘုံတော်ကိုကျွန်ုပ်အားပြီးတော်မူသောကြည့်ရှုပြီးတော်မူစီကိုကြည့်ရှုမြင်ရကြောင်းကိုကျွန်ုပ်အရှိသောအရာ၌ကျွန်ုပ်ကျွန်ုပ်နဲ့အတူရှိတော်မူပါစေခြင်းငါအလိုရှိပါ၏။အဲတော့ကျွန်တော်ကိုးကွယ်တဲ့ဖျားသည်ယနေ့နေ့ဖြာနောင်ကာလနောင်ဘဝဆိုတာကျွန်တော်နဲ့အတူရှိတယ်လို့ပဲကျွန်တော်ယုံကြည်တယ်။ဒါကြောင့်ကျွန်တော်ယုံကြည်တဲ့ဖျားသည်ယုတ်ထုစင်းတို့မဟုတ်ဘူး။လူများရဲ့တည်ထားတဲ့ရွေးတကုံလည်းမဟုတ်ဘူး။နော်။ရွှေစည်းကုံလည်းမဟုတ်ဘူး။အာနန္ဒာလည်းမဟုတ်ဘူး။သဗ္ဗညုလည်းမဟုတ်ဘူး။ဘယ်ဖျားမှမဟုတ်ဘူး။အဲ့တော့ကျွန်တော်ကိုးကွယ်တဲ့ဖျားသည်အနန္တဇကြဝဠာမြေကိုကဖာမြေကိုဖန်ဆင်းသောအရှင်ဖြစ်တယ်အနန္တတကုံးနဲ့ပြည့်စုံတော်မူသောအရှင်ဖြစ်တယ်နောက်ကျွန်တော်ကိုးကွယ်တဲ့ဖျားသည်လူကနေပြီးတော့ထုလုပ်ထားတဲ့ဖျားမဟုတ်ဘူးလူတွေကနေပြီးတော့တိဆောက်ထားတဲ့ဈေးကြီးပထိုးမဟုတ်ဘူးကျွန်တော်ကိုးကွယ်တဲ့ဖျားသည်ကျွန်တော်ကိုးကွယ်တဲ့ဖျားသည်အနန္တတကုံးရှင်ဖြစ်သည်ဘယ်ကြောင့်မူကားအချိန်ကာလကိုတို့ထားတော်မူသည်နည်းတူနားလည်သောသူတို့သည်တရားစီရင်ခြင်းစီရင်တော်မူသောနည်းရက်ကိုဘယ်ကြောင့်မမြင်သမီးရသမီးတဲ့ဒါကြောင့်ဒီနေ့ချိန်မှာကျွန်တော်ဘုရားသခင်ရဲ့ရှေ့မှာဘုရားသခင်ရဲ့နည်းရက်ရှိကာလတိုင်အောင်ကျွန်တော်ဘုရားသခင်ရဲ့ရှေ့မှာတရားစီရင်ခံရမယ်ကျွန်တော်ဒီဘုရားသခင်ရဲ့ရှေ့မှာဘာတွေလုပ်ခဲ့သလဲကျွန်တော်ဘုရားသခင်အတွက်ဘာတွေလှုပ်ဆောင်ခဲ့သလဲကျွန်တော်လောကမှာအသက်ရှင်နေတဲ့အချိန်မှာဘာတွေလှုပ်သလဲဘုရားသခင်ကဒီနေ့တရားစီရင်ဖို့ရတဲ့ကျွန်တော်တို့အတွက်နည်းရမြတ်ဖို့တူထားလျက်ရှိတယ်တဲ့
ဒီတော့ကျွန်တော်ယုံကြည်တဲ့ကိုယ်ခွေတဲ့ဘုရားသည်သာဝရဘုရားဖြစ်တယ်။ကျွန်တော်ယုံကြည်သောကိုယ်ဘုရားသည်သာဝရဘုရားသခင်ဖြစ်တယ်။အနန္တတကုရှင်ဖြစ်တယ်။လူကနေပြီးအစဉ်စီတော်ထဲမှာထွက်တရားထိုင်ကျင့်ကြံလို့ဘုရားဖြစ်တယ်အသိမြင်ရတယ်။ဒါကဒါလူတွေတခြားသူတွေရဲ့အမြင်ကျွန်တော်ရဲ့အမြင်ကသာဝရဘုရားသခင်ကလွယ်လို့ကျွန်တော်ဒီဘုရားကြီးအဖြစ်နဲ့ကျင့်လို့မရဘူး။ဒါပေမဲ့ကျွန်တော်ဘုရားကိုသိရတဲ့ကျွန်တော်သူများတွေမစင်စားနိုင်တဲ့မစင်စားနိုင်တဲ့အစင်အာကိုကျွန်တော်စင်စားနိုင်တယ်။သူများတွေနားမလည်နိုင်တဲ့အရာကိုကျွန်တော်နားလည်နိုင်တယ်။သူများမတွေမသိတဲ့အရာကိုကျွန်တော်သိနိုင်တယ်။ဘာကြောင့်လဲ?ကျွန်တော်ဖျားကိုယုံကြည်တယ်ဖျားကိုကျွန်တော်စိတ်ထဲမှာအောင်းမိတယ်။အောင်းမိပြီးတဲ့အခါမှာဖျားသခင်ကိုကျွန်တော်တန်းတားတဲ့အချိန်မှာဖျားသခင်ကကျွန်တော်ကိုဘာလို့ဆိုတာပြောပြတယ်။ဒါကြောင့်ကျွန်တော်ဖျားကဘယ်လိုပြောသလဲ?လူလိုလာပြောတာမဟုတ်ပါဘူး။စိတ်ထဲမှာကိုယ်တွေးလိုက်တာနဲ့ဒီအရာဒီဘယ်နေရာမှာရှိရဲဆိုတာကျွန်တော်တို့ယုံကြည်သူတွေအနေနဲ့ကျွန်တော်တို့ကိုချက်ချင်းပြပါတယ်။အဲဒါငါဒီကဲတင်တော်မူသောအရှင်တဆူထီးသောဖခင်သခင်သည်ငါတို့ယေရှုခရစ်တော်အားဖြင့်စ၍ကဘာဆက်ဆက်ဘုံအာနုဘော်နည်းတကွာအစွမ်းသတ္တိကိုအနာဆက်ရှိတော်မူသည်ဟု၎င်း။ဒါကြောင့်ကဘာဆက်ဆက်တဆူထီးသောဖခင်ဆိုတာရှိတယ်။အဲ့ဒါပြောတော့ကျွန်တော်တို့မြန်မာနိုင်ငံထဲမှာဖျားဆိုတာအများကြီးရှိတယ်။အဲ့ဒါပြောတော့တချို့သောသူတွေရဲ့ဘာသာတရားမှာကျွန်တော်လေ့လာကြည့်တယ်။ဖျားဆိုတာအများကြီးသူတို့ရှိမှဖွင့်တော်မူသွားတဲ့ဖျားတွေအများကြီးရှိတယ်။နော်။အဲ့ဒါကြောင့်ဖျားတွေကအများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့ကိုယ်ခွေတဲ့ဖျားဒီတဆူဒီသောဖျားကဘာဆက်ဆဲလို့ပြောတယ်။ကဘာဆက်ဆဲအခုကဘာမကနောင်ကဘာနောင်ကဘာကဘာကဘာဆက်ဆက်မှာအသက်ရှင်တော်မူသောဘုရားဖြစ်တယ်တဲ့။ဒါကြောင့်ကျွန်တော်ကိုးကွယ်တဲ့ဘုရားသည်သူများတွေ့တဲ့ဝေသာစားပြီးတော့1ဒေါ်လာပြီးတော့ပြိနိဗ္ဗာန်စွာသွားတဲ့ဘုရားမဟုတ်ဘူး။ထာဝရအသက်ရှင်တော်မူသောဘုရားဖြစ်တယ်။ထာဝရနေဆာထာဝရကိုအောင်နိုင်သောဘုရားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ကျွန်တော်ကိုးကွယ်တဲ့ဘုရားသည်ထာဝရဘုရားသခင်ဖြစ်တယ်။โอทาวราพยาโกโรที่ขัดทิ้งတော့အရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့သည်အလိုတော်ရှိချောင်းကိုဖြစ်၍ဖန်ဆင်းလျက်ရှိပါ၏အကြောင်းမူကားကိုရောသည်ဘုန်းကြီးနှင့်တကိုးတော်ကိုခံစားတော်မူထိုက်တော်မူပါဤဟုလျှောက်လေ၏ပလင်ရှိ၌သရပူကိုခြားလျက်ရှိ၏ဖျားသခင်ကဖန်ဆင်းခြင်းအရာအလုံးကိုဖန်ဆင်းတော်အရှင်ဖြစ်သည်ကဘာမျိုးကိုလည်းဖျားဖန်ဆင်းတာဖြစ်တယ်လူတွေကိုလည်းဖျားဖန်ဆင်းတာဖြစ်တယ်အရာအားလုံးအရာခသိန်းကိုဖျားသခင်ဖန်ဆင်းတာဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်နားလေတာကလူတွေကဖျားကိုတော့မယုံဘူးတဲ့ဓာတ်ကြီးလေးပါးကိုတော့ယုံတယ်ဖျားကဖန်ဆင်းထားတာလေရေမီးစသဖြင့်အကုန်လုံးကိုဖန်ဆင်းထားပါတယ်ဒီအတွက်ကြောင့်ဖျားကဖန်ဆင်းထားတဲ့အခါမှာကျွန်တော်တို့ကိုဖျားသခင်ကပေးထားတဲ့ဇေဝရဲ့အသက်ကျွန်တော်တို့ဝင်သက်ထွက်သက်ဒီဖျားသခင်ပေးထားတဲ့အသက်ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့တော့ပြောတော့ကျွန်တော်စာတစောင်ဖတ်ရတယ်။စာတစောင်ဖတ်ရတယ်။ကဲဒီမှာဘာပြောထားလဲဆိုတော့ဤသီလမျိုးသာရှင်ဘီယင်ဖျားဤသီလမျိုးသားတို့ကိုရင်းတို့သောကောင်းကင်ဘုံရှင်သာဝရဘုရားမိတော်မူစီကငါသည်အူဆုံးသောသူနောက်ဆုံးသောသူဖြစ်ငါမတပါအခြားသောဘုရားမရှိအဲ့တော့တခြားသောသူတွေကဘုရားဆိုပြီးတော့အာသကောเนาะအာသကောဘုရားဆိုတာတချို့ကဗုဒ္ဓမှာဘုရားလို့ထင်တယ်ဒါပေမဲ့ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်သည်ပန်ဇင်သောဘုရားသခင်ဖြစ်တယ်ဒီမှာဗာပြောလဲဆိုတော့ငါသည်နောက်ဆုံးသောသူဖြစ်၏ငါသည်မတပါအခြားသောဖရာမရှိဒါကြောင့်တခြားသောဖရာတွေသည်ကျွန်တော်တို့အတွက်ဖရာမဟုတ်ပါဘူးကျွန်တော်နားလေတာကတော့ကျွန်တော်ဖန်ကောင်းကင်နဲ့မြေကြီးသမုဒ္ဒရာတို့ကိုဖန်ဆင်းသောသူကိုကျွန်တော်ဖရာလို့ပဲခေါ်ပါတယ်ကောင်းကင်နဲ့မြေကြီးကိုသမုဒ္ဒရာတို့ကိုဖန်ဆင်းသောအရှင်ဒါလင်ဖျားဖြစ်ပါတယ်။အာကဘာမြေကြီးကိုဘယ်သူမှဖန်ဆင်းမအောင်ဘလူကပြောပြကျွန်တော်တော့ဖန်ဆင်းတယ်ဆိုတာယုံကြည်တယ်။ဘာလို့ယုံကြည်တယ်လဲဆိုတော့
အရာအားလုံးဒီလူတွေကလုပ်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဖြစ်လာကြတယ်ထို့နည်းတူကောင်းကင်နဲ့မြေကြီးသမုဒ္ဒရာကိုလည်းဘုရားသခင်ဖန်ဆင်းတယ်ဆိုတော့ကျွန်တော်လက်ခံယူပြီဒါကြောင့်ကျွန်တော်တို့ဘယ်လိုလူတွေကပဲဝေဖန်ဝေဖန်ဘယ်လိုတွေကပဲတိုက်ခိုက်တိုက်ခိုက်ဒါကိုကျွန်တော်ကတော့ဟိုဖြုံမှလည်းမဟုတ်ဘူးလို့တုံတုံတော့လှုပ်မှမဟုတ်ဘူးပေါ့နော်ဘုရားကလွယ်လို့ဘေးအရာကိုမှကျွန်တော်ဖန်ဆင်းရှင်ကလွယ်လို့ဘေးဘုရားမှကျွန်တော်မကူးကွယ်ဘူးအမကူကလို့သတ်ပါမယ်ဆိုတော့သာအစီပဲခံမှာနော်သတ်ခင်သာအစီခံမယ်ဉာဏ်တော့မလုပ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဘုရားသခင်ဖန်ဆင်းရှင်ကလူလူချင်းမသတ်ခိုင်းပါဘူးတိရစ္ဆာန်ကိုလည်းမသတ်ခိုင်းပါဘူးတချို့ကပြောတယ်ပါတာတိပါတာတဲ့သူလားမိလားတဲ့မိစ္ဆာပမာအဲဒီမဲ့သူအများကြီးအသက်ကိုစတာဘုရားသခင်ကမိအသက်ကိုစပြီးတော့ဘုရားကိုပူကြည့်ပူဆိုတယ်ဘုရားကလိုအပ်တဲ့အခါမှာခိုင်းပါရဲ့မလိုအပ်တဲ့အခါမှာမခိုင်းပါဘူးဒီတော့ကျွန်တော်တို့ကိုယ်ကြယ်တဲ့ဘုရားသည်ကောင်းသည်ဆိုဖြစ်စေဆိုသည်ဖြစ်စေကျွန်တော်ကတော့ဖန်ဆင်းခြင်းဘုရားကိုပဲကိုယ်ကြယ်မယ်ထာဝရဘုရားသခင်သည်ထာဝရအသက်ရှင်သောဘုရားဖြစ်တဲ့အနန္တတဘိုးရှင်ဖြစ်တဲ့အတွက်ကြောင့်အယူပယယူပယအလုံးစုံတို့ကိုဖန်ဆင်းသောအရှင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ထာဝရဘုရားကိုပဲကိုယ်ကြယ်မယ်ကျွန်တော်ဘယ်သူတွေမကိုယ်ကြယ်ကိုယ်ကြယ်ကဘာဘောမှာဘယ်သူမှမကိုကွယ်လဲကျွန်တော်ကတော့သာဝရဘုရားကိုပဲကိုကွယ်မယ်။ဒီမှာတော့ပလင်ဘောမှာထိုင်တော်မူသောသူကလည်းငါးစီးခသိန်းသောအရာတို့ကိုပုဂ္ဂိုလ်အသိဖန်ဆင်းတော်မူသည်ဟုအမိန့်တော်မူ၏။တဖန်တုန်းကငါရေးထားလောအရေးထားလောဤစကားများကိုသစ္စာစကားဟုအမှန်သောဆိုမန်ဆိုသောစကားဖြစ်၏။ဟူမူကား၎င်းအမှုဒီပြီးပြီငါဒီအလာပါလည်းဖြစ်သည်အောမီကလည်းဖြစ်အူဆုံးသောလည်းဖြစ်နောက်ဆုံးသောသူလည်းဖြစ်ရင်ငတ်သောသူတို့ကိုစမ်းရည်ကိုအဖို့မပေးပဲယူပါစေတဲ့ဒီတော့ကြောင့်ဖျားသခင်သည်ယေရှုခရစ်တော်နဲ့ထာဝရဖျားသခင်သည်အစူတည်သောဖျားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ထာဝရဖျားနဲ့ယေရှုခရစ်တော်ကိုပဲလက်ခံယုံကြည်တယ်အခြားသောဖျားတွေကကျွန်တော်တို့ဖျားလည်းမဟုတ်ဘူးဒီတော့ကြောင့်ဘလို့ပဲပြောပြောဘသူတွေဘလို့ပဲဝေဖန်ဝေဖန်တော့ဒီထဲမှာကျွန်တော်ထည့်ထားတဲ့သစ်ပင်တွေကအလကားမဟုတ်ပါဘူး။ဘာလဲဆိုတော့ကျွန်တော်ဒီနေရာလေးမှာဗာပြောခြင်းလဲဆိုတော့သစ်ပင်ဟာမြင့်လာတာနဲ့အများလေတိုက်ချင်းခံရပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ရဲ့ဒီယုံကြည်ခြင်းဒီမတရားခိုင်မြဲလာလေလေလေတိုက်တဲ့ကဲဆိုမုန်တိုင်းထံတကယ်ဆိုပင်လေထဲမှာသင်းမောဒီလိုင်းဘိုးဒီထားတကယ်ဆိုကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုပုတ်ခတ်မဲ့သူတိုက်ခိုက်မဲ့သူရှိလာပါလိမ့်မယ်သို့သောကြောင့်ကျွန်တော်ဒီတုတ်တုတ်လုံမဲ့သူမဟုတ်ပါဘူးဘလို့ပဲဝေဖန်ဝေဖန်ဘလို့ပဲကြည့်ရဲ့ကြည့်ရဲ့ကျွန်တော်ကတော့ထာဝရဘုရားကိုပဲကိုးကွယ်ပါ